ဝါသနာအလျောက်ဆူတာမဟုတ်ပဲねဂီတာလောကတွေကိုဝင်ဖို့အတွက်ဆိုပြီးတော့ရည်ရွယ်ပြီးတော့တခါလေ music video ရိုက်မယ်အဲသေးချာကင်မရာတွေနဲ့ရိုက်မယ်ဆိုပြီးတော့ဆိုတဲ့အခါကျရင်တော့ဒီလိုဆိုရင်တော့ခွင့်ပြုချက်မဖြစ်မနေတောင်းတာလေးကတော့ဟိုပို့ပြီးဥပဒေနဲ့လည်းညင်ညွတ်တယ်ကျွန်တော်အနုပညာမူလပိုင်ရှင်တွေကလည်းပို့ပြီးတော့နှက်သက်တာပေါ့ချင်းနေရတော့အခုခစ်လျောက်အစ်စ်တွေသူတို့ရေးကြတဲ့သူတွေလည်းရှိတာပေါ့နော်။ဟောတချင်းအဟောင်းတွေကိုပြန်လဲပြီးတော့ကာဗာဆိုကြတယ်၊ tribute လုပ်ကြတယ်ဆိုတော့သူတွေမှာတော့လည်းတချို့ကနှစ်သက်တဲ့လူရှိတယ်လို့မနှစ်သက်တဲ့လူရှိတာပဲ။ဒါကတော့သဘာဝပါပဲ။အနုပညာဆိုတာဒီတချင်းအစ်စ်တပုတ်လည်းကျွန်တော်ကဟိုတချင်းတပုတ်ရေးတယ်၊ပြီးသက်အကြိုက်များတယ်လို့ပြောပေမဲ့လည်းမကြိုက်တဲ့ပြည်သက်လည်းသူကသူရှိမှာပဲလေ။နော်အဲ့လိုပဲ။အဲ့တော့ဖန်တီးမှုတစ်ခုလုပ်တယ်ဆိုရင်လည်းမူရင်းနဲ့မတူတဲ့အတွက်ကြောင့်မလို့ကြိုက်သွားတဲ့လူရှိသလိုမူရင်းနဲ့မတူတဲ့အတွက်ကြောင့်မလို့အားမရတဲ့လူမနစ်သက်တဲ့လူပဲရှိနိုင်တာပါလား။ကျွန်တော်တို့ကတော့ဒီတချင်းတွေကိုရေးတဲ့အခါတော့ဟိုဂီတလောကပိသက်အများစုအားလုံးအတွက်ရည်ရတာပဲပေါ့။အဲ့တော့အားလုံးအတွက်ရည်ရတဲ့အတွက်ကြောင့်မလို့ဟိုကာဗာဆောင်းတွေဆိုတဲ့အခါမှာဆိုလေကြိုက်လေဖြစ်တဲ့စိတ်လည်းရှိတာပဲလေ။ဟိုဒါပေမဲ့တခါတလေကျတော့ဟိုကာဗာဆောင်းတွေမှာစီကန်းလေးနဲ့လုပ်ဖို့လိုတာလေးတွေရှိတာပေါ့နော်။ဘူရင်အဲမှာတီးရေးဆရာခွင့်ပြုချက်လေးတွေလည်းလိုတော့ခွင့်ပြုချက်လေးတွေပေးပြီးတော့ခွင့်ပြုချက်ယူပြီးတော့မှလုပ်တာတော့ပို့ပြီးတော့ကောင်းတာပေါ့။သို့တော့တခါလေတချို့အခြေအနေမှာတော့ကျွန်တော်နားလဲပါတယ်။ဥပမာဆိုရင်ကျွန်တော်ဒီတောင်းရင်ပြန်တချင်လေးရေးတဲ့အချိန်ကျတော့ဇာကာဇလန်းတွဲရလဲပောက်တဲ့အခါကျတော့ပြီးသက်တွေရလဲအကုန်လုံးဆိုကြရလေ။အဲ့တော့အဲ့လိုလူတွေအဲ့လောက်အများကြီးဆိုတဲ့အခါကျတော့လေကျွန်တော်တို့ကခွင့်ပြုချက်တောင်းဖို့လိုပါတော့ဒါမျိုးကမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့သိပါတယ်။အဲသို့တော့တချို့ဒီတန်တန်ကိုကဝါသနာအလျောက်ဆူတာမဟုတ်ပဲねဂီတာလောကတွေကိုဝင်ဖို့အတွက်ဆိုပြီးတော့ရည်ရွယ်ပြီးတော့ဒါကလေး music video ရိုက်မယ်အဲသေးချာချာကင်မရာတွေနဲ့ရိုက်မယ်ဆိုပြီးတော့ဆိုတဲ့အခါကျရင်တော့ဒီလိုဆိုရင်တော့ခွင့်ပြုချက်မဖြစ်မနေတောင်းတာလေးကတော့ဟိုပို့ပြီးဥပဒေနဲ့လည်းညင်ညွတ်တယ်ကျွန်တော်အနုပညာမူလပိုင်ရှင်တွေကလည်းပို့ပြီးတော့နှက်သက်တာပေါ့ဟိုကျွန်တော်ကတော့အဲ့လိုမခံစားပါဘူးသူတို့တွေဆိုကျင်ကြတယ်ဆိုတာသိရဆိုကျင်တဲ့လူတွေကိုပေးဆိုရတာလည်းဖြစ်တယ်ဝါသနာအလျောက်ဆိုတဲ့လူတွေလည်းကျွန်တော်တို့ကဒါခွင့်ပြုပြီးသားပဲအဲ့တော့စီးပွားရေးတစ်ခုအဖြစ်နဲ့ကိုနာမည်တစ်ခုကြော်ကြားဖို့အတွက်လှုပ်လာပြီးဆိုရင်တော့ခွင့်ပြုချက်တောင်းတာကောင်းတယ်လို့ပဲကျွန်တော်တို့ကဟိုဆိုလိုတာပေါ့သူတို့တွေရဲ့ဖန်တီးတာကိုမူရင်းနဲ့တူမတူတူအဲ့ဒါကျွန်တော်ကဂယုမဆိုင်ဘူးဘာလို့ဆိုတော့သူတို့မှလည်းသူတို့နှလုံးသားနဲ့သူတို့ကောင်းအောင်လုပ်ချင်တဲ့စိတ်ရှိမှာပဲဘာလို့သူတို့ကိုယ်တိုင်တီးဆိုနေတာသူတို့ပါဇက်နဲ့ဆိုတဲ့အခါတချင်ကိုသူတို့လည်းကောင်းကျင်မှာပဲလေအဲ့တော့သူတို့ကောင်းကျင်တယ်ဆိုတာကကိုကသတ်မှတ်ထားတဲ့ဆန်သတ်မှတ်ချက်တွေတော့ညီချင်းမှညီအဲ့ဒါကတော့ကျွန်တော်ကခွင့်လွတ်ပါတယ်ကျွန်တော်ကလည်းအဲ့ဒါမျိုးကိုဟိုချိုးဆိုတယ်အားပေးတယ်သူတို့ပုံစံနဲ့သူတို့ဆိုလိုက်ပြီးတော့ဟိုကိုယ့်ရဲ့ပူကောင်းသွားတယ်လေအများကြီးရှိနေတာပဲလေအဲ့တော့ကျွန်တော်ကတော့အဲ့ဒါကိုသဘောထားအဲ့လိုပဲထားပါတယ်ဟုတ်ဒါမျိုးကနိုင်ငံတကာမှာလည်းရှိပါတယ်အဲတခါတလေပေါ့နော်ဟိုကျွန်တော်တို့ဟိုဒေါ်လီပါတန်ကအဲရေးပြီးတော့ဆိုထားတာလူတွေမသိကြဘူးဒါပေမဲ့ခုနပြောတဲ့ဘော်ဒီဂတ်အထဲမှာကြတော့မှကွင်နီဟူဆန်ဆိုပြီးတော့တချင်းကလည်းအရန်ပေါက်သွားတယ်ဒါမျိုးကနိုင်ငံတကာမှာလည်းဖြစ်တာပဲကိုယ်နိုင်ငံမှာလည်းဖြစ်နိုင်ပါဟိုမူရင်းကိုတော့လေးစားကျင်စိတ်ပို့ပြီးတော့ကျွန်တော်တို့ကတန်ဖိုးထားပြီးတော့တန်ဖိုးထားရမှာဖြစ်ပေမဲ့လည်းအဲနောက်လူကဆိုပြီးတော့ပိုကောင်းသွားရင်လည်းကျွန်တော်တို့ကဟိုတီးရေးဆရာရှူတော့အောင်လေဆိုရင်တော့ဟိုကိုတော်ဟိုဝမ်းမြောက်ပါတယ်เนาะဒါပေမဲ့မူရင်းဆိုခဲ့တဲ့သူတွေရဲ့ကျေးဇူးကိုလည်းကျွန်တော်တို့ကကျွန်တော်လည်းသိတယ်လို့အဲ့ဒီလူပေါက်သွားတဲ့သူကလည်းအဲ့ဒီကျေးဇူးတရားလေးတွေကိုတော့သူကဟိုတန်ဖိုးထားစေချင်တာပေါ့နော်ဒီသင်းတစ်ပုဒ်ဆိုတာအဲ့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပြည့်သက်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေမူလတည်ဆူခဲ့သူရှိလို့ဒီသင်းကဖြစ်လာတာလေအဲ့တော့မူလတည်ဆူခဲ့တဲ့တိခတ်ခဲ့တဲ့လူတွေရေးသားခဲ့တဲ့လူတွေကိုသူ့အနေနဲ့လေးစားတန်ဖိုးထားမှုရှိရမှာပါအဲ့လိုပဲကျွန်တော်တချင်းစုပြိုင်ပွဲတွေမှာတက်လာတဲ့ကလေးတွေဒီတိုင်းပဲကိုကဒီသင်းနေနဲ့နာမည်ကျော်ကြားလာတယ်ဆိုရင်ဒီသင်းနေရေးခဲ့ဆူခဲ့တိခဲ့တဲ့လူတွေအပေါ်မှာကျေးဇူးတရားဆိုတာကျွန်တော်တို့ကတော့ရှိတယ်လို့ထင်ပါတယ်ဟောတခါလေတော့ရှိတတ်ပါတယ်ဟုတ်ဟိုဒါပေမဲ့လည်းအဲ့လိုမျိုးဟိုနဲတယ်ဖြစ်တာကတော့ကျွန်တော်ကတချို့ဟိုဇလန်းတွေချင်းလေးတွေရေးတယ်တို့ဘာလို့ဆိုလို့ရှိရင်ကြတော့အဲ့တချင်းကဘလူးဆိုမန်းမသိဘူးဘလူးဆိုမန်းမသိဘူးဆိုတော့နောက်တခြားလူတွေဆိုတဲ့အခါကျတော့တချင်းကတော့အောင်မြင်သွားတယ်မူရင်းတီဆိုသူဘယ်သူလဲဆိုတော့မသိတဲ့အဖြစ်မျိုးတွေတော့တခါလေးကြုံရတာပေါ့နော်အဲ့ဒါပြီးတော့လေဒီဘလူးကမှကိုထက်တို့ MG တို့နဲ့လည်းဆရာနေတဲ့ဒီမြူခစ်တူရီယာနဲ့ပတ်သက်ပြီးလုပ်နေရတယ်ရှိတယ်လေတွေ့ရတယ်အဲ့ဒါလည်းပတ်သက်နေပြီးတော့ Okay ဟိုဒါကတော့ကျွန်တော်ရဲ့ဒီ teacher project လေးတစ်ခုပေါ့ကျွန်တော်ကအဲ့ဒီ view kit တုံးကတချင်းနဲ့ဒူရီယာလေးတွေပြန်ပြီးတော့ဟောလုပ်တယ်အဲ့တော့အဲ့ဒါလေးတွေကိုဒီ kit ကလူတွေလည်းအကုန်သုံးစေခြင်းနဲ့
အဲကျွန်တော်တို့ကမြန်မာဂီတမှာလည်းတုံးလို့ရတယ်ကိုယ့်ရဲ့အမျိုးသားဒုတိယလေးတစ်ခုလည်းဖြစ်လာနိုင်တယ်ဆိုတော့ရည်ရွယ်ချက်နဲ့တော့ဆောင်ရွက်တယ်အဲဒါပေမဲ့လည်းဟိုကျွန်တော်ကတခြားအလုပ်တွေလည်းအခုများနေတော့အဲ့ဒီဘက်ကိုတိတ်ပြီးတော့မလှည့်နိုင်ဘူးကျွန်တော်ကတော့အဲ့ပြူဒုတိယလေးရနေပြူသချင်းလေးတွေကိုမိတ်ဆက်တဲ့ပွဲလေးတစ်ခုလုပ်မလို့ပေါ့နော်ဒါပေမဲ့ဒီဒုတိယနဲ့တည်တဲ့သချင်းအပုတ်30လောက်လည်းကျွန်တော်ကသချင်းလေးပိုင်းတိုက်ချင်သေးတယ်တိုက်ပြီးတော့မှကျွန်တော်ကအဲတီးသန်းသန်းလေးမိတ်ဆက်ချင်တာပေါ့ဒါပေမဲ့အဲ့လိုမိတ်မဆက်ခင်ကာလမှာလည်းတခြားသူတွေကဖန်တီးကြတာကိုကျွန်တော်တို့ကအဲလိုတယ်ကြိုက်တယ်အဲပို့ပြီးတော့ဟိုဒါအားပေးသမှုဖြစ်တယ်လို့ထင်တယ်ဒါကြောင့်မလို့ဒီဒုတိယလေးတွေယူပြီးတော့တချို့တွေတီးထားတာရှိတယ်မထွက်လာသေးပေမဲ့ကိုထက်တို့ကတော့ထွက်လာတော့နော်ကိုထက်ကတော့သူ့ဟာသူစူးစမ်းပြီးအဲစက်တိုက်လို့တော့သူ့လက်ရလေးတွေလူပို့ပြီးတော့တီးသွားတာပေါ့နော်အဲ့ဒါကိုလည်းကျွန်တော်ကပို့ပြီးသဘောကျပါတယ်ဘာဖြစ်လို့တနည်းနည်းနဲ့ပြည်သက်ကစိတ်ဝင်စားလေဒါလေးတွေကပို့ပြီးတော့အကျိုးရှိလေလို့ပဲကျွန်တော်ယူဆပါတယ်ပြည်ရနဲ့ပြူသချင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုးနှစ်အများကြီးတွေကလည်းစဖန်တီးနေတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်တဲ့သချင်းတွေလည်းထွက်လာမှာပါအဲဒုတိယကိုလည်းကြေကြေပြန့်ပြန့်လေးအသုံးချလာတာမျိုးလေးကျွန်တော်တို့ရှိလာမှာပါအဲ့တော့တခုတော့ရှိတာတော့ဟို album ဖြစ်တို့ဘာတို့ကတော့ဖြစ်ကြမှာဖြစ်မယ်ဒီခေတ်ကတော့ digital platform တွေဖြစ်တော့အဲ့ platform တွေကတစ်ဆင့်ပဲဒါလေးတွေကထွက်ပေါ်လာလို့ရှိပါတယ်